ပြည်သူသားမိသားဖားကိုကျွန်တော်ကိုရှယ်လီခဏိတင်ပြသွားမယ်သတင်းတွေတဲမှာတော့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေတဲမှာနာဆာကလို့ခေါ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုပြန်လည်ပြီးမလို့လားအလို့တုံးပြန်ကြတဲ့နေရာမှာဝန်ကြီးလို့သူကိုယ်တိုင်ဆရာဝန်တဦးဖြစ်ပြီးလူတွေကိုလကောက်ဘလို့ဘုံစင်တပ်ဖြတ်နေတယ် အစိတ်ဘလို့ခပ်ပြီးတပ်ဖြတ်နေတယ်ဆိုတော့တွန်ကျူအကျန်းဖက်တဲ့ဘက်ကိုတိန်းဆောင်သွားတဲ့ရုပ်တံတွေပေါ်ထွက်လာတာတွေကိုအခုလို့တွေးမြင်ရပြီးနောက်ဆက်တွဲမှာဘာတွေဖြစ်ပေါ်လာသလဲဆိုတာကိုကျွန်တော်ကိုယ်ရှယ်လေးတင်ပြပေးသွားပါတော့မယ်ခင်ဗျာ Okay, မျိုးသားညွန်ပေါင်းညီညွတ်ရဲ့အစိုးရရဲ့အဖွဲ့ဝင်လေးဖြစ်ကျမ်းမာရေးနဲ့အာကစားဝန်ကြီးတာဝန်လေးယူထားတဲ့ဒေါက်တာဇော်ဝေစိုးဟာဆရာဝန်တယောက်ဖြစ်ပြီး၎င်းအနေနဲ့အခုလိုထုတ်ပြောကြတာတော့၎င်းဟာအကျန်းဖက်သမားတယောက်ဖြစ်တယ်ဆိုတာကိုအတိအလင်းကြေညာတဲ့ကြားတွေကပဲနိုင်ငံတကာတန်တမန်အချို့ကဆက်ဆက်နေကြကိုကအကျန်းဖက်စနစ်နဲ့ ပြန်လဲဖြေရှင်းမဲ့ပုံစံမျိုးကိုတက်ရောက်နေတာကိုကျွန်တော်တွေ့ရတာပေါ့ဒီလိုတူမှာအဲ့ဒီလေးတွေနဲ့တဲလာတာကိုသွားဖွင့်ကြည့်ပြီးတော့ဟိုစိတ်မပူနဲ့အဲ့ဒီလေးတွေထဲမှာဘာတွေပါတယ်ဆိုတာတခါလေကျတော့ဖွင့်ကြည့်လိုက်တာနဲ့ကိစ္စကုန်သွားမဲ့ဟာတွေလည်းထည့်ထားတယ်เนาะနောက်စားစရာတွေရလို့သွားမစားလိုက်နဲ့အစိတ်ပါတယ်စားစရာတွေလည်းကျွန်တော်တို့စီစဉ်ထားတယ်ကျွန်တော်စရာဝင်မှာ
တွေရှိနေလို့ကျွန်တော်လုပ်နေရကျွန်တော်အဲ့လုပ်တွေလုံးဝမလုပ်ချင်ဘူးဒေါက်တာဆောင်ဝေဆိုရပြောဆိုချက်နောက်ပိုင်းမှာအခြေခံပညာဦးစီးဌာနအမတ်တဲ့အခြေခံပညာအထက်တန်းကျောင်းတန်ပြူဇရက်မြို့နယ်မွန်ပြည်နယ်မှာတော့အခုလိုကျောင်းထဲမှာဘုံနေလားဆင်ထားတာကိုတွေ့ရပြီးမပေါက်ကွဲခင်မှာပဲတွေ့ရှိပြီးဖြုတ်သိမ်းနိုင်ခဲ့တယ်လို့ဆိုပါတယ်ကျောင်းထဲမှာအပိုက်ပစ်တဲ့နေရာမှာ၎င်းဘုံချိန်ကိုက်မှုကိုလုပ်ထားပြီးတချို့တခုကတွေ့ချီခဲ့ရလို့မပေါက်ကွဲခင်ပြန်လည်ဖြည့်ရှင်းနိုင်တဲ့အခြေအနေမျိုးကိုဆောင်ရွက်နိုင်ခဲ့ရတယ်အခြေအနေပါအဲ့ဒီလိုပဲဘုံဆင်ဘုံဘုံတပ်ဘုံတွေဟာအိုက်စ်တီလုပ်တဲ့ပုံစံနေနဲ့ဘလို့တူနေသလဲဆိုတာကိုလေ့လာကြည့်ကြရအောင်ကဘာပေါ်မှာအကျန်းဖက်ဖို့ထွက်ထိပ်ဖြစ်တဲ့အိုက်စ်တီကတော့လက်လုံဘုံနေတယ်အကျံဖက်ခဲ့တာကတော့ကမ္ဘာမှာအကြီးအကျယ်တုံ့နှုတ်ထောက်ချားပေါ်ရတွေ့ပြီး၎င်းတို့ဘယ်လိုလုပ်ခလဲဆိုတာကိုကြည့်ကြရအောင် This is a car mechanic shop that ISIS militants have turned into a bomb making factory in the last 2 years. This is the first stage probably of their bomb making and this is a mixer. They have used it to mix different kinds ofexplosives to go into their roadside bombs. In the next section here, we have hamsters that we have put together. These are all fused. Which means they are cables that would reconnect to the bomb.အဲ့ဒီလိုဘုံလုံးနီးတွေကျက်ပြတ်သွားပြီးယနေ့ဒေါက်တာဇော်ဝေဆိုးပြောတဲ့ဘုံတွေထွက်ပေါ်လာနေမြဲပါထင်ရှားတဲ့တာရကအနေနဲ့မန္တလေးတိုင်းမိဒီလာမြို့နယ်မှာရွှေဦးမင်စားတောက်ဆိုင်ခြံဝင်းတွင်မြောက်ခဲတွင်မှာဖောက်ခွဲပစ္စည်းများပြုလုပ်ရာမှာပောက်ကွဲမှုဖြစ်ပွားကအမျိုးသားတူတည်ဆုံးခဲ့ပြီးဖောက်ခွဲပစ္စည်းအများပြားသိမ်းဆည်းရမိခဲ့ကြောင်းဆိုတဲ့သတင်းပေါ်ထွက်လာတာကိုအလုံးတွေးကြမှာပါမိဒီလာမလိုက်မြင့်ကြံကားလန်ဝဲဘက်ရှိစုပ်ဒုခကိုပကြီ35နဲ့မဝင်းစုကျော်ခမန္တနီ34နဲ့ဦးအဘဦးဆမ်းမောင်တို့ပိုင်ဆိုင်သောရွှေအုံးပင်စားတောက်ဆိုင်မှာဘုံပေါင်းမြောက်များစွာတပြီလုံးကိုမှတ်မှားကြည့်အောင်ခွဲနိုင်တဲ့ဘုံတွေလောက်ကိုထုတ်လုပ်ပြီးမြမအပြည့်နဲ့ဖြန့်ဖြူးနေတာကိုတွေ့ရတာပါဒါကြောင့်ဒေါက်တာဇော်ဝေစိုးဟာအဲ့အမဲလေးတစ်သေးလေးဆိုပြီးမဖွင့်လိုက်နဲ့ခမားဘိုးကတခါတည်းဒီမာရင်ပြီးသွားမယ်လို့အတိလေ၎င်းရဲ့ဘုံလုံးငန်းနေကျဲပြတ်နေပုံနဲ့ဖောက်ခွဲနေပုံကျဲပြတ်နေတဲ့အကြောင်းကိုပြောဆိုသွားတယ်လို့ယူဆရပါတယ်ဘုံလုံးနီးတွေကိုလေ့လာကြည့်တဲ့အခါမှာတော့တစ်ချိန်တုန်းကအာဖဂန်နစ္စတန်နဲ့ဆီးရီးယားမှာဖြစ်ခဲ့တဲ့အခြေအနေတွေဆီးရီးယားမှာနောက်ဆုံးအသုံးပြုခဲ့တဲ့အိုက်စ်တို့ပြုလုပ်ခဲ့တဲ့ပုံစံတွေနဲ့ဒီတိုနီတာတက်ဆင်ဘုံတွေကအစတူနေတယ်လို့နားလည်သူတွေကပြောပါတယ်
အခုမိထီလာမှာတွေ့ရှိရတဲ့ရွှေအုံးပင်စားတောက်ဆိုင်မှာတော့ဒီဘုံလုံးငယ်ရဲ့အဓိကတာဝန်ခံကတော့တရားခံကိုကျွန်တော်တို့ပြထားပြီးဆက်ဆက်ပစ္စည်းတွေနဲ့မိထားတဲ့ဘုံတွေကတော့အလွန်များပြားပါတယ်၎င်းတို့လုပ်ထားတဲ့ဘုံတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကအဆိုပါမြေောက်ခန်းတွင်အသေးစိတ်ရှာဖွေစစ်ဆေးခဲ့ရမြေောက်ခန်းတွင်မှာပောက်ကွဲထားတဲ့လက်လုံမိုင်40တန်ပိုက်ဖြင့်ပြုလုပ်ထားတဲ့လက်လုံမိုင်129လုံးရန်ကျူးတက်ဆင်ပြီးလက်လုံးမိုင်း32လုံးလက်လုံးမိုင်းကိုတဲ့အလွတ်46လုံးနဲ့အခြားဘုံထောင်ရမှာဆောင်ရွက်တဲ့ရန်တွေကိုပါတွေ့ရှိရပါကြောင်းဒေါက်တာဇော်ဝေစိုးမှတာဝန်ရှိလာပါတယ်။ဟုတ်ကဲ့ဒီနေ့မကပဲအခုလိုပဲတန်ကားတော်ကြီးကိုတိုင်လူတွေကိုဘလို့တက်ဖြတ်ဖို့ဒလန်တွေကိုဘလို့တက်ဖြတ်ဖို့အွန်လိုင်းပေါ်မှာလွှင့်တင်ပြီးပြောဆိုတရားဟောနေတာကိုတူတန်းသူအမြောက်အများနဲ့ပွဲကြနေတဲ့တန်ခါတပါးရဲ့ဟောပြောချက်ကိုတော့ကျွန်တော်တင်ပြမှာပါဒါဟာဗုဒ္ဓရဲ့သားတော်တပါးအဖြစ်နဲ့မပြောသင့်မဆိုအပ်ဓာတွေကိုပဲပြောလာပြီးတော့တကယ်ဒိဋ္ဌိတန်ခါယဟန်တွေလည်းပေါ်ထွက်လာနေပြီးအဆိုပါယဟန်တွေကိုကိုယ်ွယ်ကြီးညိုသူလူတန်းသူတွေနဲ့သုံးကွန်စီကနေတာကိုလည်းတွေ့ရပြီးအဆိုပါယဟန်ကတော့အွန်လိုင်းပေါ်မှာအတော်အတန်ကြီးကိုပဲနှစ်သက်သူများနေတဲ့လူတက်တရားဟောတဲ့ယဟန်ဖြစ်နေတာကိုတွေ့ရပါတယ်။ဒီသူတွေကအတွင်းထဲမှာကိုယ့်အိမ်ထဲမှာဓာတ်သွေးထားတလမ်မသမျှဘာလို့ရမလဲ။ဓာတ်မျိုးလို့ရမယ်။စစ်သားမသမျှဘာလို့ရမလဲ။ဓာတ်မျိုးလို့ရမယ်။ရဲမသမျှဘာလို့ရမလဲ။ဓာတ်မျိုးလို့ရမယ်။ဘယ်ကလေးမှချမ်းစရာလည်းမလိုဘယ်အဖိုးကြီးဘွားကြီးမှလည်းချမ်းစရာမလိုဘူး။ဒါကြောင့်မလို့အဲ့ဒီဒလန်တွေကိုဦးဇင်းတို့နိုင်ဘာလုပ်မလဲဒါမျိုးလုပ်ပါမယ်ညောတနာစရာမလိုဘူးဦးဇင်းတို့ပြည်သူတွေသွေးတွေချွေးတွေအကြမ်းဖက်ခံရတဲ့အချိန်ကြဆုံးနေတဲ့အချိန်သူကပျော်နေတယ်ဒါကြောင့်အဲ့ဒီဒလန်တွေကိုမင်းအောင်လှရဲ့ကျေးဇူးနဲ့ချပြသွားတဲ့အဲ့ဒီဒလန်တွေကိုဘာလုပ်ရမလဲဒါမျိုးလုပ်ရမယ်ညောဒါကြောင့်ပြည်သူတွေကဓာတ်သွေးထားပါဒါပေမဲ့ပြည်သူတွေကဘာလုပ်ရမလဲဓာသွေးထားဓာသွေးထားဓာသွေးထားပြီးတော့အစင်းနဲ့လုံတာအဆိုပါရဟန်းကိုရောရဲ့ဟောပြောခြင်းနောက်မှာတော့ရှမ်းတောင်လွိုင်လင်းမြို့နယ်မိုင်းပွန်မြို့တွင်တည်ရှိသောဖလိုင်ကူတဲမှာရှိဟောင်းပြားကိုလာရောက်ဖြတ်စည်းသွားခံရတယ်လို့အခုလိုတွေ့ရပြီးဖြတ်စည်းခဲ့သူခွန်ညုံဝေကိုလည်းဖမ်းဆီးရမိတယ်လို့ဆိုပါတယ်ဟုတ်ကဲ့နားဆင်နေကြသောပြည်သူသားအမိပြည်သားဖတ်လို့ခဲ့ကျွန်တော်အခုတင်ပြနေတာဖြစ်ရမှန်နေဖြစ်ပြီးအခုလိုတရားဟောပြီးနောက်ပိုင်းဒီမှာပဲနောက်ဆက်တွဲတွေဖြစ်ပေါ်လာပြီးပောက်ပွဲမှုတွေနဲ့ဗမာတပြည်လုံးစုညံနေတဲ့နောက်ကလက်တွေနှစ်ဦးကိုတော့ထင်ထင်ရှားရှားကျွန်တော်ဟောပြနိုင်တာဖြစ်တာပါပထမဒေါက်တာဇော်ဝီစိုး၎င်းဘယ်လိုပောက်ပွဲတဲ့အစိတ်ခတ်တယ်ဆိုတာကို၎င်းကိုယ်တိုင်ထုတ်ပြောထားပြီးယခုယဟန်ရဲ့မြောက်ထိုးပင့်ကိုချက်တင်နေလေအချို့တန်ဃာတွေပါဗမာပြည်အတွင်းထဲမှာဒလန်ဆိုပြီးရန်ပြုတ်ခံလာနေရတဲ့အပြင်၎င်းရဲ့ဟောပြောချက်ကြောင့်နောက်ဆက်တွဲတွေပေါ်ထွက်လာနေတဲ့အခြေအနေမျိုးတွေလည်းတွေ့ရပါတယ်ဗုဒ္ဓသာသနာဟာဗုဒ္ဓမြတ်စွာဘုရားပြိနိဗ္ဗာန်ပြုပြီးနောက်ပိုင်းပထမဆုံးကြီးကြီးကျယ်ကျယ်ထွန်းကားလာတဲ့ဗာမင်္ဂန်ဒေသမှာရှိတဲ့ရုပ်ထုတွေကိုတာလီဘန်တွေဟာလည်းအခုလိုအတွေးခေါ်အယူဆအမှားတွေနဲ့ဘဲလူပောက်ခွဲပြလိုက်ပြီးတရီလိုဆောင်ရွက်မှုတွေကြောင့်အာဖဂန်နစ္စတန်ပြည်သူတွေဟာတမိုင်းအမွေအနှစ်တွေဘလောက်တောင်ဆုံးရှုံးသွားကြလဲဆိုတာကိုတော့ခဏကဘာကြီးကစိတ်မကောင်းဖြစ်နေရတဲ့အခြေအနေတွေကိုကျွန်တော်ဒီမှာတင်ပြထားပါတယ်တဲ့တင်းဒီတဲမှာတော့အတီးပြုတ်ပို့ပုံမလိုအပ်သေးတဲ့တင်းတစ်ခုကတော့ချင်းတောင်တန်းမှာသာသနာပြုနေတဲ့ဆရာတော်တပါးတန်ခါစာမေးပွဲတစ်ခုတွားရောက်ဖြေဆိုရန်
lemma PDF chintita ma lagong a kamishu kaya bi tapcha light lule soja bare pisinga mama cheno aku chintine ga ba lule so tadlu makan maya nain duri garo jena mi jao nemyo tada jao wane si makong jao online bo ma po pya nira tui bi drin po mo kaima mugu ro tasaya nepe longa titi lelen tati atau ta yuktan ine ชาปะနိုင်ခြင်းမရှိသေးပါကြောင်းတင်ပြလဲရပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ကြကြတော့ပြည်သူသားအမိပြည်သားဖတ်လို့ခင်ဗျာကျွန်တော်အခုတင်ပြနေတဲ့သတင်းတွေဟာရုပ်တန်သက်သေအထောက်ထားတွေဖြစ်ပြီးလက်ရှိနာဆာကဘက်မှာရောလောက်ခဲ့သူတွေဘက်မှာရောအတိုင်းဝိုင်းနှစ်ခုကြားမှာပေါ်ထွက်နေတဲ့သတင်းတွေသာဖြစ်ပါတယ်မြန်မာနိုင်ငံမှာယနေ့ဖြစ်ပေါ်နေတဲ့အခြေအနေဟာအကြမ်းဖက်မှုတွေဟာ နှစ်ဖက်စလုံးမှာရှိနေတာကိုတော့နှစ်ဖက်စလုံးငင်းနိုင်ကြမယ်လို့ထင်ပါဘူးသို့တော်ညာလည်းပဲဒီအကြမ်းဖက်မှုတွေနဲ့မိမိတို့လိုချင်တဲ့ဒီမိုကရေစီစနစ်ကိုတဦးတယောက်ကတစ်ဖွဲ့တစ်ဖွဲ့ကသူ့အနိုင်ကိုယ်အနိုင်ရှင်ပြိုင်ကြရင်းမှရောက်သွားမယ်ဆိုတာကတော့လုံးဝအဓိပ္ပာယ်မရှိပါကြောင်းကျွန်တော်ကိုယ်ရှယ်လေးတင်ပြလဲရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ